အခန်းသုံးဥယျာဉ်ချံဝဲတုံကျွန်းနဲ့တင်းရွာတို့အငင်းပွားကြခြင်းလီစုမလူဘူးအားလက်ထိုးခြင်းချောင်းချောက်ပြောသည်မှာအောက်ပါတိုင်းဖြစ်သည်ကုန်းကုန်းနဲ့ပြဿနာကနစ်ပေါင်းကြရှိခဲ့ပြီဒါပေမဲ့အဓိကပြဿနာကအဲ့ကုန်းကုန်းတွေကိုအခွင့်ထူးခံဖြစ်အောင်ခွင့်ပြုထားတဲ့ဘယင်တွေကြောင့်ပဲဒါကြောင့်အတိကအရင်အမြစ်ကိုရှင်းရင်တော်ပြီပေါ့ဘာလို့များနေပဲအတီးတီးကစစ်တပ်တွေကိုခေါ်နေရသေးတာလဲအဲ့လိုဆိုအကြံအစီပောက်ကြားနိုင်ပြီးဒုက္ခရောက်နိုင်မယ်ဟဲချင်းဒီချောက်ချောက်ကိုကြည့်ပြီးမဲ့ပြုံးပြုံးကဒါဆိုမင်းမလည်းမင်းအကြံနဲ့မရှိမှာပေါ့ဟုတ်ထိပြောလိုက်သည်ချောက်ချောက်ဒီလောကကြီးကိုအမိုက်အမောင်အတိဒုက္ခရောက်အောင်လုပ်မယ်အတိကတရားခံဟာဟဲချင်းမေခုဆိုကဆွေနွေးဝဲမှထွက်သွားလေသည်ထို့နောက်ဟဲချင်းသည်အနေနဲ့အရရရှိစစ်တပ်တို့ထံစစ်ချီရန်တဝန်လောပို့လေသည်ဤနေရာတွင်ရှေ့အခန်း၌ပါခဲ့သောတုံကျိုးအကြောင်းပြောရန်လိုလာချေပြီတုံကျိုးသည်အဝါရောင်တပုံတို့နှင့်ရင်ဆိုင်စဉ်အခါကစစ်ရှုံးခဲ့သဖြင့်အပြစ်ပေးခံရမည်ဖြစ်တော်လေကုန်းကုန်းစေဦးတို့အားလက်ထိုးလေရာအပြစ်တမခံရတော့ပြီ။နောက်ပိုင်းတွင်မြို့တော်ရှိအာနာရှိအတိုင်းအဝိုင်းတို့၏အဆက်အသွယ်နှင့်ယာဒူးအစင်စစ်တက်ခဲ့လျာထိုအချိန်တွင်သူသည်ရှီချိုအနောက်ပိုင်းဒေသ၏အုတ်ချုပ်သူဖြစ်နေပြီဖြစ်ပြီးတပ်သားနှစ်သိန်းကိုအုတ်ချုပ်ရသောစစ်ဗိုလ်ဖြစ်နေချေပြီ။တုံကျူးသည်အချက်မကောင်းသူတစ္ဆာမဲ့သူတူဖြစ်သည်။သူသည်မြို့တော်မှာစစ်တပ်များကိုဆီလွန့်ရန်စာရသောအခါအခွင့်ကောင်းကြုံလေပြီဟုဝမ်ပန်းတတဖြစ်စစ်ချီရင်ပြန်လေသည်ရှီချိုးကိုတမက်ဖြစ်သူနတ်ဖူအားလွဲပေးပြီးစစ်သူကြီးလေးဦးဖြစ်သည်လီကျွဲကော်စီဇန်ဂျီဖန်ချိုးတို့နှင့်အတူလော့ယန်တို့ချီတက်လေသည်ထိုအခါတုံကျိုးဤတမက်လည်းဖြစ်အကြံပေးလည်းဖြစ်သောလီရုသည်စစ်ချစ်တဲ့ဖို့အမိန်စာလာပြီမဲ့မတိချမရေရတာတွေရှိနေသေးတယ်။ဒါကြောင့်ကျွန်တော်တို့စစ်ချီရမယ်ရည်ရွယ်ချက်ကိုစာပို့ပြီးမှစစ်ချီရင်တင့်တယ်။ဟုအကြံပေးလေသည်။ထိုအကြံကိုလက်ခံကတုံကျိုးသည်ဟဲချင်းထံအောက်ပါစာကိုပို့လိုက်သည်။တိုင်းပြည်မတိမငိမ်ဖြစ်နေသည်မှာအတွင်းဆောင်၌အမှုထမ်းကြသောကုန်းကုန်းချမ်းရံနှင့်အပေါင်းအပါတို့ကြောင့်ဖြစ်သည်ကိုကျွန်တော်မျိုးသိပါသည်။အခုဒီကထိုကိစ္စတို့ကိုရှင်းရအချိန်ကောင်းဖြစ်ပြီးအသည်ဤအမိန်နဲ့ကုန်းကုန်းတို့ကိုရှင်းရနေပြီးတော့ချီတက်လာပါတော့မည်ထိုစာကိုဟဲချင်းကလက်အောင်ငယ်သားတို့ကိုပြလေသည်ထိုအခါဝန်ကြီးစန်းထိုင်ကသူကစံချုပ်တဲ့တက်တော်ပါပဲအဲ့သူလာရင်တခြားလူတွေကိုဒုက္ခရောက်စေလိမ့်မယ်ဟုပြောလေသည်သို့တော့ဟဲချင်းကခင်များကတိုက်ကြောက်တဲ့စိုးရိမ်တတ်တယ်ကိစ္စကြီးတွေကိုလှုပ်ဆောင်နိုင်မှာမဟုတ်ဘူးဟုတ်ခွန်တုံပြန်သည်လူကြီးကလည်းဒီလူကိုကျွန်တော်သိတာကြာခဲ့ပြီအပြင်ဘန်းကလိမ့်မှချင်းငတ်နေပေမဲ့အတွင်းမှာတော့ဝန်ပလွေလိုကောက်ကျစ်တဲ့နှလုံးသားရှိတယ်သူမြို့တော်ကိုချီတက်လာရင်ပြဿနာဖြစ်ယုံကတပါအခြားကောင်းကျိုးမရှိဘူးဟုတ်ဆိုကကန့်ကွက်သည်ဟဲချင်းသည်လက်အောင်ငယ်သားတို့အကြံပေးသည်ကိုခေါင်းမှဆွာဖြင့်လက်ခံခြင်းမပြုထို့ကြောင့်ဇန်ထိုင်လူကြီးနှင့်အချားအမတ်တဝက်ကျော်နီးပါရာဒူးမှနှုတ်ထွက်ကြကုန်သည်ဟဲချင်းသည်ရှောင်ချီရဲ့အိုင်အနီးတွင်စခန်းချထားသောတုံကျိုးအားကျူစုလေသည်ထိုအကြောင်းကိုကုန်းကုန်းချန်းရံနှင့်အပေါင်းပါတို့ကြားလေတော့ငါတို့လက်ဦးမှုမယူနိုင်ရင်ဟဲချင်းကငါတို့ကိုတတ်ပေတော့မည်ဟုတ်ဆိုလေသည်ထို့နောက်ဂျေဇာလူတတ္တမအယောက်90ကို9ရန်ကမိဖုရားဆံရနန်းတော်အဆောင်ဤတကားနာဝေပုံးခုစီသည်ထို့နောက်ကုန်းကုန်းတို့သည်မိဖုရားထံအခစားဝင်ကအောက်ပါအတိုင်းအတနာခံကြသည်တေနာပတိကြီးသည်လက်နက်လူသူတို့ကိုစုစည်းကအချနော်မျိုးတို့ကိုတတ်ရန်ကြံနေပါပြီကဲတော်မူပါဒါဆိုမင်းတို့ကျူးလွန်တဲ့အမားတွေကိုသူ့စီသွားပြီးဝန်ခံလိုက်လေအကယ်၍သူ့စီသွားခဲ့ရင်အကျွန်တော်မျိုးတို့အားအပိုင်းပိုင်းခောက်တတ်မြေမှာမလွဲဧကန်ဖြစ်သည်
Mi phaya ji ga tu a amain do phe akha sa win se bi phyaung phya ma da chano myu ro chan da ya ya ba mi. Thu tu ma hou mu ga mi phaya i shi ro mawe te yong ma da ba a cha ma shi. Thu akha he mi phaya di he jin a akha sa win yan sa chan do po si di. He jin le nan do tu twa mi pyu ya a chan pe chang le ma.ဒါကကုန်းကုန်းလူရဲ့အကြံဖြစ်ဖို့များတယ်။တွားဖို့မတက်တော်ဘူးဟုတားလေသည်။ဟဲချင်းကဒါကငှက်ညီမဖြစ်တဲ့မိဖုရားကခေါ်တာလေ။ဘာများဒုက္ခရောက်เสียရှိလဲ။ရွမ်ရှောက်ကကျွန်တော်တို့အကြံဟာပေါက်ကြားသွားပြီ။ဒါကြောင့်တွားမယ်ဆိုရင်တိုက်ခိုက်ဖို့ပြင်ရမယ်။ချောင်းချောင်းမကုန်းကုန်းတွေကိုအပြင်ထွက်လာခိုင်းရမယ်။ဟဲချင်းကငတုံးတွေငါလိုတိုင်းပြည်ရဲ့စစ်တပ်ကိုချုပ်ကင်ထားတဲ့သူကိုသူတို့ကဘာလုပ်နိုင်မှာမို့ရောရွမ်ရှောက်ကအကယ်၍သွားမယ်ဆိုရင်လဲကောက်ွယ်တဲ့အနေနဲ့ကျွန်တော်တို့ပါလိုက်ခဲ့မယ်ထို့နောက်ရွမ်ရှောက်နဲ့ချောင်းချောင်းတို့တပ်သား900စီစုဝေးကဟဲချင်းနဲ့အတူအဆောင်အနေနဲ့လိုက်သွားလေသည်ရွမ်ရှောက်ဤညီရွမ်စုကမူချောက်ဝတ်တန်စာတို့ကိုဝတ်ဆင်ကတပ်သားတချို့ကိုဥဆောင်၍နန်းတော်အပြင်ဖက်၌စောင့်နေသည်ဟဲချင်းသည်မိဖုရားဆံရနန်းဆောင်သို့ရောက်ခါနီးတွင်နန်းတွင်အမှုထမ်းတို့ကဟဲချင်းတူထဲကိုသာပေးဝင်သည်ဖြင့်နောက်လိုက်ဘူပါတို့သည်ကြံရစ်ခဲ့သည်ဟဲချင်းသည်နန်းဆောင်ထဲသို့ဝင်ရအပေါဝအရောက်ဝဲကုန်းကုန်းကျန်းရံတောင်ကွေးနှင့်အခြားသူတို့ဝန်းရံချင်းကိုခံလိုက်ရသည်ထို့နောက်张扬吗都没皮啊哈把阿别西路打死开了喽。那边南干米看不见都咋把那阿看阿那过来看不见吗那个不没阿哭西尼的圣诞树了阿路基督阿娘子把的他老明了阿路过六千千的别都干满逼别都干马的路明天了呼别理的图阿卡黑金的别眼见到了တကားများအားလုံးပိတ်ထားခဲ့ကြပြီထို့နောက်လူတပ်သမားတို့ပေါ်လာကဟဲချင်းကိုတတ်လိုက်လေသည်ယွမ်ရှောင်းနဲ့ချောက်ချောက်တို့သည်အချိန်အတန်ကြာစောင့်နေခဲ့တော့လေဟဲချင်းကပေါ်မလာသူနဲ့ဟဲချင်းကိုအပြင်မှလမ်းခေါ်ကြသည်ထို့အခါနေရင်ဤတစ်ဖက်၌စောင့်နေသောသူတို့အနီးအရာဝတ္ထုတစ်ခုကြာလာသည်ထို့အရာကဟဲချင်းဤကောင်းဖြစ်နေသည်ထို့နောက်ဟဲချင်းသည်ပုံကံရန်ကြံစီသောကြောင့်တိတ်ထန်ပေးလိုက်ခြင်းဖြစ်သည်သူဤကြံရပါများကိုမူအပြစ်မှလွတ်ငင်းခွင့်ပေးမည်ဟုဆိုသောအမိန့်ကိုထုတ်ပြန်လိုက်သည်ထို့အခါယွမ်ရှောက်သည်တေနာပတိကြီးကိုကုန်းကုန်းတွေလှုပ်ကြံလိုက်တာငါနဲ့အတူလိုက်ပြီးလက်တုံပြင်ချင်တဲ့သူတွေငါနောက်လိုက်ခဲ့ချဟုအော်လိုက်သည်ထို့အခါဟဲချင်းဤစစ်တူကြီးတူဖြစ်ခဲ့သောဝူခွမ်းသည်ဂိတ်ကိုမိရှို့လေသည်ယွမ်ဆုသည်လည်းစစ်တီတို့ကိုဥဆောင်ကအသက်အရွယ်ရာထူးမရွေးပဲနန်းတော်ရှိကုန်းကုန်းတို့ကိုတုတ်တင်လေသည်ယွမ်ရှောင်းနှင့်ချောက်ချောက်တို့သည်နန်းတော်၏အတွင်းပိုင်းသို့ထိုးပေါက်ဝင်သွားသည်ကုန်းကုန်းလေးဦးဖြစ်သောကြောက်ကြုံချောင်းခွမ်းရှင်ယွင်းနှင့်ကိုရှောင်းတို့သည်ထွက်ပြေးတော်လေအဖမ်းခံရပြီးနောက်အသက်ခံရလေသည်ရှုံပြီးတို့သည်တဆတဲ့တဆကြီးလာကအဆောက်အုံတို့ကိုပါမီးဆွဲလေသည်ကုန်းကုန်းဆယ်ဦးထဲမှအခြားလေးဦးဖြစ်သောဂျန်းယန်တွန်ကွေးချောက်ဂျင်းနဲ့ဟိုလန်တို့ကမူမိဖုရားဗျံပရင်နဲ့ချောင်လျူမင်းသားတို့ကိုခေါ်ကမြောက်နန်းဆောင်သို့ပြေးလေသည်ရာထူးမှအနားယူခဲ့သောလူကြီးသည်နန်းတွင်း၌ပရိပခဖြစ်နေသည်ကိုကြားလေလျှင်ချက်ဝတ်တန်စာဝတ်လံကိုကင်ပြီးတိုက်ရန်ပြင်လေသည်ထို့နောက်တုံကွေးကမိဖုရားကိုခေါ်ပြီးပြင်းရန်ကြံသည်ကိုတွေ့လေလျှင်တစ္စဖောက်မင်းပါကြောင့်မိဖုရားကိုဆွဲခေါ်ရတာလေဟုဆိုရာကုံကုံလေးပြေးလေသည်ထို့နောက်လူချီသည်မိဖုရားကိုလုံချုံရအရက်တို့ခေါ်သွားခဲ့သည်စစ်သူကြီးဘူခွမ်းသည်တနေရာအရောက်တွင်ဓားကင်ထားသောဟဲမြောက်ကိုတွေ့လျာ
ကို့အကူကိုပြန်လောက်ချန်တဲ့ကောင်မင်းကိုလည်းတခြားသူတွေနဲ့အတူသေစေရမယ်ဟုတ်ပြောကတတ်ရန်ဟန်ပြင်သည်ဘူခွန်းအပြင်အခြားသူတို့လည်းဝန်းရံကတတ်တဖြစ်ခေမြောက်သေးလေသည်ရွမ်စုသည်ကုန်းကုန်းတို့၏မိသားစုဝင်များကိုပါတယောက်မချန်တတ်လျာများစွာသောသူတို့တည်ကြလေသည်ချောင်းချောင်းမှမူမိတို့ကိုလက်ငိမ့်တတ်နေသည်ထို့နောက်ဟေမိဖျားကိုစီမံခန့်ခွဲစေရန်တောင်းပန်ပြီးတော့မင်းသားနှင့်ဘရင်တို့ကိုခေါ်သွားတော့ကုန်းကုန်းကျန်းရံနောက်သို့လိုက်ရန်လူလွတ်စေသည်ထိုအချိန်ဝယ်ကျန်းရံနှင့်တွန်ကွေးတို့သည်ဘရင်နှင့်မင်းသားကိုခေါ်ကပေမန်တောင်ကုန်းသို့ရောက်သည့်အချိန်မရက်မနာခရီးနှင်လေသည်အချိန်ကသုံးချက်တီးခန့်ရှိပြီဖြစ်သည်ထိုအခါသူတို့နောက်မှအတံများကြားလီရာခေနမတက်မူမင်ကုံဖြစ်နေသည်ကြံရောင်းသည်ပြေးပေါက်ပိတ်ကအနည်းရှိမြစ်ထဲသို့ခုံချ၍ထုံမြစ်၌ပင်ရင်နစ်သေးလေသည်ခလေးနှဦးတို့သည်ဘာဖြစ်လို့ဖြစ်မှန်းပင်မသိကြောက်အာနာအာနဲ့မြစ်အနည်းရှိမြစ်ပင်ရှိတို့တွင်နေကပုံနေ၏စစ်သားတို့သည်ဘရင်နဲ့မင်းသားကိုရှာပါတော့လဲမတွေ့ထုတ်ကလေးနှုတ်ဦးတို့သည်လေးချက်တီးတိုင်အောင်ထိုနေရာ၌ပင်ပုံအောင်နေသဖြင့်နင်းရီတို့ဆူဆွတ်ပြီးဗိုက်စားလောင်နေခဲ့ပြီသူတို့နှုတ်ဦးသည်တယောက်လက်ကိုတယောက်ဆုပ်ကင်ထားကလာခုံမြည်သူကိုစောင့်မြို့နေလေသည်အတန်ကြာတော့မင်းသားရှန်ကဒီလိုနေရင်မဖြစ်သေးဘူးအပြင်ထွက်မှဖြစ်မယ်ဟုဆိုလေသည်သူနဲ့၎င်းတို့နှစ်ဦးသည်တဦးနှင့်တဦးမကွဲစေရန်အင်ကြီးစအချင်းချင်းချီကညစ်ကမ်းပြီးမှတက်လာခဲ့သည်ညမောင်မောင်၌ချုံရွယ်ပိတ်ပေါင်းကြားပင်တွားပါတော်လဲဘာမှမမြင်ရချီဤသို့မြုံလင့်ချက်မဲ့နေချိန်တွင်ထောင်တောင်းမကရှိသောပူဆုံးကျူးတို့သည်ဧကရစ်အရှိ၌ပေါ်လာလေသည်မင်းသားရှန်ကဒါကောင်းကင်ဘုံကကူညီလိုက်တာပဲဟုဆိုလေသည်ခလေးနှဦးတို့သည်ပိုးဆုံးကျူးတို့နောက်လိုက်ရင်လူသွားလမ်းမပေါ်သို့ရောက်သွားလေသည်ခြေများညောင်းကြိုက်ကထပ်မလျှောက်နိုင်လောက်သည့်အထိလမ်းလျှောက်ခဲ့ပြီးနောက်လမ်းဘေးတွင်ကောက်ရိုးပုံတွေ့လျာတငယ်နှဦးတို့သည်ထိုကောက်ရိုးပုံ၌ပင်တူးဝေကအေးရလေသည်ထိုကောက်ရိုးပုံမှာထိုအနည်းရှိလေခွက်တွင်ရှိသောလေသမားပိုင်သည့်ကောက်ရိုးဖြစ်သည်လေသမားကြီးသည်အိတ်နေစဉ်အိမ်မက်ထဲ၌တောက်ပသောနေလုံးကြီးနှစ်ခုသည်သူ့အိမ်ပေါ်သို့ကျလာသည်ဟုမြင်မက်လေသည်ထိုအိမ်မက်ကြောင့်နိုးထလာရာအပြင်သို့ထွက်ပြီးကြည့်လေသောကောက်ရိုးပုံအနီးတွင်တောက်ပသောအလင်းရောင်ကိုမြင်လိုက်၍တွားလျာခလေးနှစ်ဦးကိုမြင်လေသည်ထိုအခါလေသမားကတငယ်တို့ဘေးအိမ်ကလည်းဟုမေးလျာဘရင်သည်စကားပင်မပြောနိုင်ကြောက်လွန်း၍တုန်လှုပ်နေခဲ့သည်ထိုအခါမင်းသားကဤသူဒီကတိုင်းပြည်ဤဘရင်ပင်ဖြစ်ပြီးကျွန်တော်သည်သူညီချံလူမင်းသားဖြစ်ပါれဟုဖြေလေသည်ထိုအခါလေသမားကအယူအသည်ပြုတ်ပြီးကျွန်တော်မျိုးနမည်ဆွေလျေဖြစ်ပါれကျွန်တော်အကိုဆွေရီကအရှင်ကအတွင်းဝင်အဖြစ်အမှုထမ်းခဲ့ပါတယ်။ဒါပေမဲ့ကုန်းကုန်းတွေကိုမုန်းတဲ့အတွက်ယာဒူးကနှုတ်ထွက်ပြီးဇက်မြုပ်နေရခြင်းဖြစ်တယ်ဟုပြောလေသည်။ထို့နောက်လေသမားသည်ခလေးနှစ်ယောက်ကိုလေထဲသို့ခေါ်သွားပြီးအစာရေစာကျွေးမွေးဧည့်ခံလေသည်။ထို့အချိန်တွင်မင်ကုန်းသည်တွန်ကွေးနောက်ကိုလိုက်ဖမ်းပြီးဖမ်းမိတော်လဲဘရင်ပင်မာလေးဟုမေးရာတွန်ကွေးကသူပျောက်သွားတယ်မသိဘူးဟုပြန်ဖြေလေသည်မင်ကုန်းသည်တွန်ကွေးကိုတတ်ကခေါင်းကိုမြင်းလေဘဲတွင်ချိတ်ဆွဲလိုက်သည်ထို့နောက်စစ်သားတို့ကိုဆေလွတ်ကနေရန်အနှံ့လိုက်ရှာစေသည်သူကိုယ်တိုင်လဲလိုက်ရှာရာဘရင်နှင့်မင်းသားတို့ရှိရာလေခွဲအနီးရောက်လာလေသည်ဆွေလျေသည်မြင်းပေါ်မှခေါင်းကိုမြင်တော့မိခွန်းအတန်ငယ်မှေးပြီးချိန်နှက်သောအခါမှာမင်းကုန်းကိုဘရင်နှင့်ပြီးတွေ့လေသည်ထိုအခါမ
မင်းကုန်းကတိုင်းပြည်ကအုပ်ချုပ်သူမရှိလို့မဖြစ်ဘူးဒါကြောင့်အရှင်မင်းကြီးနန်းတော်ကိုအမြန်ပြန်ကြွမှဖြစ်မယ်ဟုဆိုလေသည်ထို့နောက်မင်းကုန်းသည်ဘယင်းနှင့်မင်းသားကိုဆောင်ကျင်းသွားလေသည်လက်ကွက်တမိုင်ခန့်သွားပြီးတော့ခေါင်းဆောင်များနှင့်စစ်သားရာကြီးရှိသည့်တပ်ကိုတွေ့လိုက်လေသည်ထို့တပ်တို့ကိုဦးဆောင်လာကြသူတို့ကအတွင်းဝန်ဝေါင်ယွန်နဲ့စစ်သူကြီးရန်ပြောင်းလက်ဝဲတပ်စစ်သူကြီးချွန်ရွီချုံလက်ရတပ်စစ်သူကြီးကျောက်မန်းအနောက်ဖက်တပ်စစ်သူကြီးအော့ရှင်းနဲ့အလက်တပ်စစ်သူကြီးယွမ်ရှောက်တို့ဖြစ်သည်ထို့သူတို့သည်ဘယင်းနဲ့မင်းသားကိုမြင်လေမျက်ရည်ချမတက်ဝမ်းပန်းတတကျူးစူလေသည်ထို့နောက်ကုန်းကုန်းတွံကွေး၏ခေါင်းကိုလူတူအားအရင်ယူသွားစေပြီးမြို့တော်တွင်ပြထားစေသည်ဘယင်းနှင့်မင်းသားတို့ကိုမြင်းကောင်းကောင်းပေါ်တွင်တင်ပေးကြကမြို့တော်လော့ရံတို့ခရီးဆက်ကြလေသည်လမ်းခရီးဆက်၍မကြမီပင်နေလုံးကိုတိမ်ဖုံးထားသောအလံတို့ကိုကင်ဆောင်ထားသည့်စစ်တပ်ကြီးကိုတွေ့လိုက်ရာအမတ်တို့သည်တရေတွေ့သည့်အလားမျက်နာများဖြူဖက်ဖြူရောဖြစ်သွား၏ဘယင်လဲလန့်သွားသည်ယွမ်ရှောက်မရှိသူသွားပြီးဘယ်သူလဲဟုမေးလိုက်၏ထိုအခါထိုတက်ထဲမှခေါင်းဆောင်ထွက်လာပြီးဒီထဲမှဘယင်ရှိလားဟုမေး၏ဘယင်သည်စကားတုံ့ပြန်ရင်ကြောက်နေချေရာချန်လီယူမင်းသားကရှိသူထွက်ပြီးတင်ဘသူလဲဟုမေးလေသည်ထိုအခါမှထိုသူကကျွန်တော်ကရှီကျိုးပြည်နယ်အုပ်ချုပ်တဲ့တုံကျိုးပါဟုပြောလေသည်။ရှောင်းမင်းသားကဘယင့်ကိုကောက်ွယ်ဖို့လာတာလားအန်ရည်ပေးဖို့လာတာလားတုံကျိုးကကောက်ွယ်ဖို့လာတာပါရှောင်းမင်းသားကဒါဆိုဘယင့်ကမျက်စိရှိမောက်မှာရှိနေတာကိုဘာဖြစ်လို့အယူအသိမပေးရတာလဲထိုအခါတုံကျိုးသည်မြင်းပေါ်မှအလင်းအမြန်ဆင်းကာအယူအသိပြုလေသည်ထိုအချိန်မှသာရှောင်းမင်းသားကတလေးတစားဆက်ဆံလေသည်ရှောင်းမင်းသား၏သွက်လက်မှုအရေအချင်းကိုမြင်လေလင်တုံကျိုး၏စိတ်ဝေဘယင်ထက်မင်းသားကိုဦးစားပေးချင်လာခဲ့သည်ထိုရက်တွင်ပင်နန်းတော်သို့ပြန်ရောက်ပြီးမိဖုရားကြီးနှင့်တွေ့လေသည်အရှုပ်အထွေများပြီးသွားတော်လေပရိပခများကြားဝင်ရှေးမင်းစင်ဆက်ကလက်ဆင့်ကမ်းခဲ့သည်ဘယင့်တစိတ်တုံပျောက်သွားခဲ့သည်တုံကျိုးသည်သူဤတတုံနှင့်အတူအရန်အတားမရှိမြို့တော်၌စခန်းချလေသည်စစ်သားများစွာတို့တောတောလာလာဖြစ်နေသည်ကိုမြင်ရသောပြည်သူတို့ဤစိတ်ဝဲစိုးရိမ်ကြောင်ကြလျက်ရှိသည်သို့တော်လည်းတုံကျိုးသည်ဂရုမစိုက်နန်းတော်တည်းသို့ဝင်သွားထွက်လာနှင့်လုံနေခဲ့သည်ထို့ကြောင့်အနောက်ပိုင်းတက်စစ်သူကြီးပေါ့ရှင်းကတုံကျိုး၏အပြုတ်အမူတို့ကိုယွမ်ရှောက်အားဒီလူကတခုခုအကြံထုတ်နေတာဖြစ်မယ်မြို့တော်ကနင်မဖြစ်မယ်ဟုပြောလေသည်အစိုးရအဖွဲ့တွေပြန်တည်ငြိမ်သွားတဲ့အထိခဏဆောင်ပါဦးဟုယွမ်ရှောက်ကပြန်ပြောသည်တုံနဲ့ပေါ့ရှင်းကထိုအကြောင်းကိုအတွင်းဝန်ဝေါင်ယွမ်ကိုပြောရာနောက်မှဆွေးနွေးကြရအောင်ဟုသည်အဖြေသာရလေသည်ထိုအခါပေါ့ရှင်းသည်ယာဒူးမှထွက်ကမြို့တော်မှခွာပြီးထိုင်ရှန်းတောင်တွင်သွားနေထိုင်လေသည်တုံကျိုးသည်ဟဲချင်းနှင့်ဟဲမြောင်တို့အောက်ဝင်အမှုထမ်းခဲ့တော်လဲစစ်တီတို့ကိုသူလဲအောက်ဝင်ရင်တင်းသွင်းခဲ့သည်ထို့နောက်သူအကြံပေးဖြစ်သောလီရုအားဘယင်ကိုနန်းချပြီးချန်လီယူမင်းသားကိုနန်းတင်ရန်အကြံကိုတိုင်ပင်သည်လီရုကအခုလက်ရှိအစိုးရဟာခေါင်းပြက်နေတယ်လို့ပဲဥဆောင်မဲ့သူမှဲ့နေတယ်။ဒါကြောင့်ဒီအကျံတင့်တော်တယ်။နက်ဖြန်ကြရင်အမတ်တွေကဝေါင်မင်းဥယျံတော်မှာစုဝေးစီပြီးဒီကိစ္စကိုပြောပါ။မနာခံရင်တပ်ပစ်ပါ။ဒါဆိုအကျံအောင်ပါပါ။တုံနဲ့နောက်ရက်တွင်တုံကျိုးသည်စားပွဲတောက်ပွဲတီခင်းကအမတ်တို့ကိုဖိတ်ကြားလေသည်။အရာရှိအရာခံတို့လည်းတုံကျိုးကိုကြောက်သဖြင့်လာရလေသည်
စားပွဲတောက်ပွဲဝဲတုံကျိုးသည်ဓာတ်ကိုကင်ဆောင်ထားသည်အရက်ဝိုင်တို့ကိုဧည့်သည်တို့ကိုတည်ခင်းကျွင်းဝေးပြီးဂီတတို့ဖြင့်ဖျော်ဖြေစေသည်ထို့နောက်တုံကျိုးကဂီတကိုခိတရက်စီကကျုပ်ပြောเสียရှိပါတယ်အားလုံးပဲနားထောင်ကြပါဟုဆိုလေသည်ဥယျာဉ်အတွင်းရှိလူအားလုံးသည်သူပြောမည့်စကားကိုအာယုံစိုက်စွာနားထောင်နေသည်ထို့အခါမှတုံကျိုးကဘယင်ဆိုတာအကုန်လုံးရဲ့သခင်ပဲအကယ်၍သူဟာလေးစားเสียအားကိုးเสียမကောင်းဘူးဆိုရင်ရှေးဘယင်မင်းမြတ်တွေရဲ့အယိုက်အယားကိုစက္ကန့်ဖို့မတက်လျော်ပေဘူးအခုလက်ရှိဘုရင်ဟာလဲပြောင်းညံ့တဲ့သူဖြစ်တယ်။အရင်အချင်းအရာမှာချန်လီကိုမင်းသားကိုမမိဘူး။ဒါကြောင့်ဘုရင်ကိုရာဒူးကအနားယူစီပြီးချန်လီကိုမင်းသားကိုနန်းတင်မယ်။ခင်များတို့ကဘလို့ထင်လဲ။ဟုတ်မေးလေသည်။အတန်များအကြတံပင်မကြားရလောက်အောင်တိတ်ဆိတ်သွားကြသည်။တုံကျိုးကိုစန့်ကျင်ကအတိုက်ခံလုပ်ပြီးပြောမည်သူထွက်မလား။တို့တော့ခဏအကြာတွင်လူတဦးသည်မတ်တက်ရက်ကစပွဲကိုမှောက်လိုက်ပြီးအတန်ကျေကြီးနှင့်စကားပြောလိုက်လေသည်မဖြစ်ဘူးမဖြစ်ဘူးခမည်းကဘာလို့ဒီစကားကိုပြောထွက်တာလဲလက်ရှိဘုရင်ဟာအရင်ဘုရင်ရဲ့သားတော်ပဲနောက်ပြီးဘာအပြစ်မှလည်းလုပ်ခဲ့သေးတာမဟုတ်ဘူးအဲ့ဒါကိုဘာလို့နန်းချရမှာလဲခမည်းကပုံခံမှုကြံ့နေတာလားဤစကားကိုပြောလိုက်သူမှာဘင်ကျိုးပြည်နယ်ကိုအုပ်ချုပ်သူတင်းရွံဖြစ်သည်တုံကျိုးသည်တင်းရွံကိုစစ်စစ်ကြည့်ပြီးကျုံနောက်လိုက်မဲ့သူတွေဟာအသက်ချမ်းသာရာရမှာဖြစ်ပြီးကျုပ်စကားကိုမနာခံရင်တိတ်မှာဖြစ်တယ်ဟုပြောလိုက်သည်တုံကျိုးသည်ဓားကိုဆွဲထုတ်လိုက်ပြီးတင်းရွံကိုထိုးရန်ပြင်သည်သို့တော့အကြံပေးလီရုသည်တင်းရွံနောက်တွင်ရက်နေသောအနေရရှိပုံပေါ်သည်တင်းရွံ၏နောက်လိုက်ကိုတွေးလိုက်သည်ထိုသူသည်အစိမ်ပုံစံအသွားပါသောလှံပုံစံလက်နက်တစ်မျိုးကိုကင်ဆောင်ထားပြီးဒေါသထွက်နေသောမျက်လုံးများနှင့်စူးဆိုင်ကြည့်နေလေသည်။သူနှင့်လီရုကဒီဟာကစားတော့ပွဲပါ။တိုင်းရေးပြည်ရေးဆိုတာနောက်မှမနှက်ဖြံမှဆွေးနွေးလို့ရတယ်။ဟုတ်ဝင်ပြောကဖြံဖြေလေသည်။အခြားသူတို့ကလည်းတင်းရွံကိုစိတ်ပြေအောင်ချော့မော့ပြီးထွက်သွားစေသည်။ထိုအခါတုံကျိုးသည်ကျွန်တော်ခုနကပြောတာမမှန်ပေဘူးလားဟုမေးလေသည်ထိုအခါလူကြီးကရှံမင်းဆက်ခေတုံးကဧကရေထိုင်ကြကအရင်အချင်းညံ့ဖျင်းခဲ့တဲ့အတွက်ဝန်ကြီးရင်ရင်ဟာဘယင်ကိုရာဒူးဖြုတ်ပြီးထုံနန်းတော်မှာထားစီပြီးဘယင်ကကိုကိုကိုပြန်ပြင်တော့မှရာဒူးပြန်ပေးခဲ့တယ်ဒီဟန်ခင်မာလဲရှိကဘယင်ဖြစ်တဲ့ချောင်ကြီးဟာနန်းတက်ပြီး28ရက်အတွင်းမှာအမားတွေအများကြီးလှုပ်ခဲ့တဲ့အတွက်စစ်သူကြီးဟော်ကွမ်းဟာဘယင်ကိုရာဒူးချစေခဲ့တယ်။ရှိခကဒီလိုမျိုးတာရကတွေရှိခဲ့တယ်။အခုလက်ရှိဘယင်ဟာငယ်ရွယ်ပေမဲ့တနာကျင်နာတက်ပြီးပြည်သူကိုချစ်ပြီးတော့အရေးအချင်းလည်းရှိပါတယ်။ဘယင်ဖြစ်ပြီးနောက်ပိုင်းအမားလည်းမလှုပ်ခဲ့ပါဘူး။အသင်ဟာရှိတဲ့တက်ရဲ့စစ်သူကြီးဖြစ်ပြီးအုပ်ချုပ်မှုဆိုင်ရာတောင်ယူရတဲ့မူးကြီးမတ်ရာမဟုတ်ဘူး။ဒါအပြင်အုပ်ချုပ်ရေးအပိုင်းမှာလည်းအတွေ့အကြုံမရှိခဲ့ဘူး။ရှေးခေတ်ကရည်ရင်နဲ့ဟော်ကွမ်းလိုလုပ်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူး။ဆိုရိုးစကားတစ်ခွန်းရှိပါတယ်။ရည်ရင်လိုလူမျိုးသားလင်ရည်ရင်လိုလုပ်နိုင်မှာဖြစ်တယ်။ဒါကိုအခြားသူကတုပပြီးလုပ်ရင်ပုံကန်တာနဲ့မချားပါဘူး။ဟုတ်ပြောလေသည်တုံကျိုးသည်ဒေါသထွက်ကဓားကိုဆွဲပြီးလူကြီးကိုခုတ်ရင်ပြင်သည်သို့သောဝန်ကြီးခြိုင်ယုံနှင့်ဖန်ဘူတို့ကဝန်ကြီးလူကြီးဟာတိုင်းပြည်ကိုလမ်းပြခေါင်းဆောင်နေသူဖြစ်ပါတယ်ဒါကြောင့်သူ့ကိုတတ်လိုက်ရင်တနိုင်ငံလုံးကလူတွေဟာမကြိမ်မနှက်ဖြစ်ကြပါပါဟုတ်ပြောကဓားမြစ်ခဲ့လေသည်ထို့နောက်ဝန်ရင်ကဒီလိုမျိုးကိစ္စကြီးတွေကိုစားတော့ပွဲမှာဆွေးနွေးဖို့မဖြစ်နိုင်ပါဘူး။ဒါကြောင့်နောက်တစ်ခါတိုင်ပင်ကြရအောင်ဟုဆိုသည်။သူနဲ့လာကြတော့ဧည့်သည်တို့သည်လည်းအရှူရှူပြီးပြန်ကြကုန်သည်။တုံကျိုးသည်ဧည့်သည်တို့ကိုဂိတ်အပေါက်ဝထိလိုက်ပုတ်ပြီးရက်နေစဉ်ချက်ဝတ်တန်စာဝတ်က
လန်လန်နဲ့တမျိုးကိုကင်ဆိုင်ထားသည့်သူတူဦးသည်မြင်းစည်းကသွားသွားလာလာပြုတ်နေသည်ကိုတွေ့လိုက်သည်။သူနှင့်လီရုအားထိုသူပေသူနီးဟုမေးသည်။လီရုကသူကလူဘူးဖြစ်ပြီးတင်းဝံရဲ့မွေးစားသားဖြစ်ပါတယ်အရှင်။သူ့ကိုတတိထားရမယ်ဟုဆိုသည်။နောက်တစ်ရက်တွင်တင်းဝံသည်စစ်တပ်အင်အားအနည်းငယ်နှင့်ချီတက်လာပြီးတုံကျိုးကိုစစ်တိုက်ရန်စိန်ခေါ်သည်။နှစ်ဖက်သောစစ်တပ်တို့မျက်နှာချင်းဆိုင်တွေ့ကြလေသည်။ထိုအထဲတွင်အရှိဆုံးတွင်ရှိသောလူဘူးသည်အပေါ်လွင်ဆုံးဖြစ်နေသည်။ခေါင်းစည်းကိုရွှေရောင်ခေါင်းစည်းစီးထားကကောင်းစည်းသည်ဇာမနီငဲ့အမီးတတန်တလူလူနှင့်လွှင့်နေသည်ထို့အပြင်ရွှေရောင်ချက်ဝတ်တန်စာတို့ကိုဝတ်ထားသေးသည်သူသည်လှံကိုကင်ကသူ့တခင်ဖြစ်သောတင်းယွန်အနီးတွင်ရပ်နေသည်ထို့နောက်တင်းယွန်သည်ရှေ့သို့ထွက်လာပြီးတုံကျိုးကိုလက်ညှိုးထိုးကအရင်ကကုန်းကုန်းတွေအာနာကြီးပြီးတော့ပြည်သူတွေဆင်းရဲတွင်နှက်ခဲ့တယ်အခုတော့ခင်မ ्या ကဘယင်ကိုတော့ယာဓူးဖြုတ်ပြီးဘယင်တက်ကိုနန်းတင်ပဲကြံ့တယ်။ဒါကပုံကမှုကြီးပဲ။ဟုတ်ဆိုလေသည်။တုံကျိုးစကားပြန်မပြောနိုင်မီပင်လူဘူးကတုံကျိုးကိုတိုက်လီရာတုံကျိုးထွက်ပြေးလေသည်။တင်းရွန်အေးစစ်တပ်အနိုင်ရကတုံကျိုးသည်စေမိုက်ခန့်ဆုတ်ခွာပြီးစခန်းချကလက်အောင်ငယ်သားတို့ကိုခေါ်၍တိုင်ပင်သည်။တုံကျိုးကဒီလီပုဟာအင်မတန်ထူးချွန်တယ်လီပုတာငါဖက်မှာရှိမယ်ဆိုရင်တလောကလုံးကိုတော့အာခံရဲပါရဲ့လီစုကတခင်ကြီးလီပုနဲ့ကျွန်တော်ဟာတရက်သေးတရွာတဲ့သားချင်းတွေဖြစ်တဲ့အတွက်သူ့အကြောင်းကျွန်တော်ကောင်းကောင်းသိပါတယ်သူဟာလက်ယုံရည်မှာဗက်မတူအောင်ထူးချွန်သူဖြစ်ပေမဲ့နှလုံးရည်ညံ့ဖျင်းသူတာဖြစ်ပါတယ်ဒါကြောင့်သူဟာစီးမြင့်တွေပါတွေစောင့်ထိမ့်မဲ့သူမဟုတ်ပဲအခွင့်သာတဲ့ဖက်ကိုလိုက်မဲ့လူစားမျိုးဖြစ်ပါတယ်ကျွန်တော်မျိုးရဲ့စကားပြောစွမ်းရည်နဲ့သူ့ကိုအရှင်းဖက်ပါလာအောင်တင်းသွင်းပါမယ်တုံကျိုးကသူ့ကိုဘာအတုံးချပြီးဆွဲဆောင်မှာတော့လီစုကတခင်ကြီးစီမှာမြင်းတကမြင်းထဲမှာအကောင်းဆုံးမြင်းလို့ဆိုနိုင်တဲ့ယုံနေလို့အမည်ရှိတဲ့မြင်းရှိတယ်မဟုတ်လားအဲ့မြင်းရဲ့ရွှေငွေအပြင်ပလဲတွေကိုအတုံးချရမှာပေါ့ဒါဆိုသူဟာတေချာပေါက်တင်းယွမ်ကိုတစ္ဆာဖောက်ပြီးကျွန်တော်တို့ဖက်ပါလာမှာဖြစ်တယ်ထို့အခါတုံကျိုးမသူ့အကြံပေးလီရုကိုမေးလိုက်သည်မင်းကဘလို့ထင်လဲလီရုကမြင်းတကောင်နဲ့တနိုင်ငံလုံးကိုရနိုင်မယ်ဆိုရင်အဲ့မြင်းကိုစတီးတန်စတီးရပါမယ်သူနဲ့လီစုကိုသူတောင်းဆိုသည့်အတိုင်းပေးပြီးလင်လူဘူးထံသွားစီသည်လီစုသည်ရီဘုစခန်းချရာအရက်သို့သွားပြီးအဆောင်ကိုမင်းတို့စစ်သူကြီးရီဘုကိုသူ့မိတ်ဆွေဟောင်းကလာတွေ့တယ်လို့ပြောလိုက်ပါဟုဆိုသည်ရီဘုထွက်လာတော့အကိုကြီးမတွေ့တာကြပြီကျမ်းမာလို့တာပါစဟုဆိုကအယူအသည်ပြုလိုက်သည်ရီဘုကလည်းအယူအသည်ပြုကမတွေ့တာအတော်ကြပြီအခုဘမနေပြီးဘာလုပ်နေတော့ဟုပြန်မေးလိုက်သည်ကျွန်တော်ကအခုစစ်တပ်မှာစစ်သူကြီးအနေနဲ့အမှုထမ်းနေပါတယ်။နောင်ကြီးလည်းစစ်တပ်ထဲမှာဆိုတဲ့သတင်းကြားတော့ဝမ်းသာလို့မဆုံးဘူးဗျာ။အခုကျွန်တော်ကနောင်ကြီးကိုမြင်းကောင်းတကောင်လက်ဆောင်လာပေးတာဗျ။ဒီမြင်းကတရက်ကိုမိုင်900ခရီးသွားနိုင်ပြီးမြစ်ဖြတ်ကူးတာတို့တောင်တက်တာတို့ကိုမြေပြတ်မှာသွားနေတဲ့အလားသွားနိုင်တယ်။မြင်းနာမည်ကယုံနီးလို့ခေါ်တယ်။နောင်ကြီးလိုလူမျိုးနဲ့မှထိုက်တန်တဲ့မြင်းပေါ်ဗျာ။လူပုကငင်းကိုကြည်ကနှစ်သက်သဖြင့်ဒီလိုမြင်းမျိုးကိုလက်ဆောင်လာပြီးတော့ကျွန်တော်ဘာများလုပ်ပေးရမလဲဘာမှလုပ်ပေးစရာမလိုပါဘူးဒီလိုပဲလက်ဆောင်အနေနဲ့လာပေးတာထို့နောက်နှူးသားအရက်တောက်ကြလေသည်ပြီးနောက်လီစုမကျွန်တော်တို့နှူးကအချင်းချင်းတိတ်မတွေ့ဖြစ်ကြပြီမဲ့နောင်ကြီးရဲ့အဖေတို့အမြဲတွေ့ရဗျခင်ဗျားမူးနေပြီကျွန်တော်အဖေကတည်သွားတာကြားခဲ့ပြီလေမဟုတ်ဘူးကျွန်တော်ကခင်ဗျားမွေးစားအဖေတင်းရွံကိုပြောတာကျွန်တော်ကသူနဲ့အတူရှိနေခဲ့ပေမဲ့အခြေအနေအရပါနေချင်နေရလို့တော့မဟုတ်ပါဘူးနောင်ကြီးရဲ့အခြေအချင်းဟာကောင်းကင်ထက်မြင့်ပြီးပင်လေကြီးထက်နှက်ဆိုင်ပါတယ်မ
နောင်ကြီးရဲ့နာမည်ကိုကြားရင်ဘယ်သူမှဥမညွတ်ပဲမနေရဲပါဘူးအောင်မြင်ကြော်ကြားမှုချမ်းသာကြွယ်ဝမှုရာထူးကုန်သိန်းဆိုတာနောင်ကြီးတွက်ပဲဘာလို့များသူများရဲ့လက်အောက်ခံဖြစ်နေရမှာတော့ကျွန်တော်နဲ့တင့်တော်မဲ့တခင်ရှိရင်ပေါ့လေလိမ်မာတဲ့ငှက်ဟာကောင်းတဲ့တစ်ကိုင်းကိုသာရွေးပြီးနားတယ်ဒီလိုပဲပညာရှိတဲ့သူဟာလေထိုက်တန်တဲ့တခင်ကိုရွေးချယ်အခွင့်အရေးရလာရင်အဲ့ဒီအခွင့်အရေးကိုလက်ဆုပ်လက်ကင်ထားနိုင်ရမယ်အဲ့ဒီလိုမှမဟုတ်ပဲနောင်တရတဲ့အချိန်မှဆိုတအားနောက်ကျသွားခဲ့ပြီခင်ဗျားလဲစစ်မှုထမ်းဆိုတော့အရာရှိတွေထဲမှာဘသူကအရေးရင်ဆုံးလဲကျွန်တော်ကတော့ဗျာတုံချိုးကလွှဲရင်တခြားလူတွေကိုရှိတယ်လို့တော့မထင်ပါဘူးသူကချင်းမြောက်ထိုက်တဲ့သူကိုချင်းမြောက်သူဖြစ်တယ်သူဟာတိတ်ချပေါက်အာနာရှိသူဖြစ်လာနိုင်တယ်ကျွန်တော်သူ့စီမှာအမှုထမ်းနိုင်ဖို့မျှော်လင့်မိပါတယ်ဒါပေမဲ့မဖြစ်နိုင်ပါဘူးထို့အခါလီဆူမပါလာတော့ရွှေငွေအလေးတို့ကိုထုတ်ကပြလိုက်၍လူပုကဒါပါလေဘာတဘောလေအဆောင်တွေကိုအပြစ်မှာနှီးခိုင်းလိုက်ပါထို့နောက်လီဆူကပင်ဆက်၍တုံချိုးကနောင်ကြီးရဲ့ရဲစွန်းတတိကိုလေးစားနေခဲ့တာကြားပြီဒီယတနာတွေကနောင်ကြီးအတွက်သူပေးခိုင်းလိုက်တာပါမြင်းယုံနေရလဲသူပေးလိုက်တာပဲဗျဒီလိုတော့ပေးတယ်ဆိုတော့ကျွန်တော်ဘာမျက်လို့ပေးရမလဲကျွန်တော်လူလူမျိုးတော်စစ်သူကြီးရာထူးအထီရောက်တယ်ဆိုတော့နောင်ကြီးတို့လူသားဆိုရင်ရာထူးကြီးကြီးရမှာဗျသူ့ကိုဘာမှပြန်မလုပ်ပေးနိုင်တာစိတ်မကောင်းပါဘူးနောင်ကြီးလုပ်ပေးနိုင်တာတခုရှိပါပဲအင်မတန်လွယ်ကူတဲ့ကိစ္စလေးပါဒါပေမဲ့အဲ့ဒါကိုနောင်ကြီးလုပ်ချင်မှာမဟုတ်ဘူးထို့အခါလူဘုသည်အချိန်အတန်ကြာစဉ်းစားပြီးနောက်ကျွန်တော်တင်းရောင်ကိုတတ်ပြီးသူ့စစ်သားတွေကိုတုံချိုးဖက်ပါအောင်လုပ်ပေးမယ်ဗျာအဲ့ဒါဘယ်လိုသဘောရလဲအဲ့လိုဆိုရင်တော့အကောင်ဆုံးပဲပေါ့ဒါပေမဲ့ဒီလိုကိစ္စတွေကအချိန်မနှောင့်နှေးသင့်ဘူးထို့နောက်လူပုသည်၎င်းကိုပြုတ်လုံမည်ဟုကတိပေးလိုက်ကလီစုလည်းထွက်သွားခဲ့လေသည်ထုံညနှစ်ချက်တီးအချိန်ဝင်လူပုသည်ဓားကိုကင်ကတင်းရွံရှိရာရွက်ဖြင်သေးသို့သွားလီတော့တင်းရွံသည်ဖျောင်းတိုင်းမီထွန်းကစာဖတ်နေသည်ကိုတွေ့လိုက်ရသည်တင်းရွံကလူပုကိုမြင်လေငါတောင်ဘာကိစ္စရှိလို့လဲကျုပ်ကရဲရဲနဲ့တူရဲကောင်းတယောက်ပဲခင်များလိုလူမျိုးရဲ့သားဖြစ်ချင်တယ်လို့မထင်နဲ့ဘာလို့ရုတ်တရက်ပြောင်းလဲသွားရတာတော့လူဘုသည်ပြန်မဖြေဓာတ်နဲ့ပိုင်းလိုက်ရာတင်းရွံကောင်းမြည်သူကြနေသည်ထို့နောက်လူဘုသည်အမှုထမ်းတို့ကိုခေါ်ကဒီလူဟာတရားမရှိတဲ့သူမို့တတ်လိုက်တာငါနောက်လိုက်ချင်တဲ့သူတွေလိုက်ခဲ့ကြမလိုက်ချင်တဲ့သူတွေထွက်သွားကြပြောလေသည်လူအများစုထွက်ပြေးသွားကြသည်နောက်တရက်တွင်လူပုသည်ခေါင်းပြက်ကိုယူကလီဆုနှင့်တွားတွေ့သည်လီဆုမတစဉ်တုံချိုးနှင့်တွေ့လျာအရက်စားစရာတို့ဖြင့်ဧကံလေ၏ထို့နောက်တုံချိုးမှခမည်းတော်ကိုလာတာပောက်ခါစမြက်ပင်ကနူးညက်နဲ့နင်းရကြတာကိုကြိုးဆိုသလိုပဲကြိုးဆိုပါလေဟုတ်ပြောသည်ထို့နောက်လူပုကိုရွှေချဝတ်တန်စာနှင့်အိုးထေအင်ကြီးတို့ကိုပေးလေသည်သူနှင့်တုံချိုးဤဩဇာအာဏာသည်ကြီးမားသည့်ထက်ကြီးမားလာသည်သူညီတုံးမင်ကိုဟူပြည်နှင့်အုတ်ချိုးရေးတောင်ဝန်ခံရာဒူးနှင့်ဘေတောင်ပန်စစ်တပ်စစ်သူကြီးရာဒူးကို၎င်းလူပုကိုမူလော့ယန်မြို့စာမြို့တော်အဆောင်တပ်မူမြင့်တက်စစ်သူကြီးရာဒူးကို၎င်းသူကိုယ်တိုင်ကမူအလုတ်ဆိုင်ရာဝန်ကြီးစစ်သူကြီးချုပ်အရှိပိုင်းတက်စစ်သူကြီးစသောရာထူးများရခဲ့သည်အကြံပေးလီရုကလည်းမကြာခဏဆိုသလိုဘယင်ကိုနန်းချရန်တိုက်တွန်းသည်ထို့နောက်တုံချိုးသည်ငူးကြီးမတ်ရာတို့ကိုခေါ်စီကစားတော့ပွဲတည်ခင်းလေသည်ထို့နောက်ထူပွဲ၌စစ်သားအနေငယ်ကိုရီပူအားဦးဆောင်စီပြီးအစင်တင့်စောင့်ထားစီသည်မကြာခင်၌ပင်ပုံမှန်စားတော့ပွဲတို့၌မချာစားစီရတို့တေခင်းကျွေးမွေးလေသည်ထို့နောက်တုံချိုးသည်ရုတ်တရက်ထပြီးဓားကိုဆွဲကကျုပ်တို့အထက်မှရှိတဲ့ဘယင်ဟာပျော့ညံ့ပြီး
tu tao ngu tan sao nai me tu ma hou bu da chang shi dong ga yi yin ne ho kwan lo lu be chauk kha bayin ko hong nong min da so de bwe ko pe chin bi chang liu min da ko ro nan tat si me chauk ko san chin ne tu re ha tai dan be khan ma phit de thu a kha yuan shao ma e gre min mya ha ba a pyin ma ma ju lon khe bu da ko khmyar ga tu ko nan cha me so yin tai mi ko pong kan de lu be hu byo le di tong chu ga တိုင်းပြည်ကငါလက်ထဲမှာရှိတယ်ငါလောက်ချင်တဲ့အရာကိုမင်းကဆန့်ကျင်ချင်တယ်ငါသားကိုအသွမ်းမရှိဘူးလို့ထင်လို့လားရွမ်ရှောက်ကခင်ဗျားသားကထက်ကောင်းထက်မယ်ဒါပေမဲ့ကျုပ်သားကဘယ်တော့မှမတုံးဘူးသူတို့နှုတ်ဦးတို့ဒီအမတ်တို့ချားဝယ်ညနေချင်းဆိုင်တွေ့ကြလေသည်